ကျွန်တော်တို့လာတဲ့နေရာကတော့ဟော်ပါဆိုလို့ခေါ်ပါတယ်အခါလောဟော်ပါဆိုဆိုတာကမောင်ညင်းတုပ်ကိုပြောရပါတော့ဒါကအခါရဲ့ menu တစ်ခုပေါ့နော်အဲကြောင့်မို့ဒီမှာလာတဲ့ကြီးပါတကယ်လုံးဝတောတဘာဝရဲ့အရာတောင်ခံစားရတယ်တောတောင်တွေနဲ့ view တွေလာတယ်ပြီးတော့တဲတွေနဲ့ပေါ့နော်တဲတွေနဲ့စောက်ထားတာရမ်းမိုက်တယ်ဆန်ရှင်လည်းတဘောကောင်းတယ်ဗျမနဲ့ဆိုရင်လည်းသူတို့ကဆန်ပြုတ်တွေကော်ဖီတွေကိုကြိုက်တဲ့ဟာပေါ့နော်စားလို့ရပါတယ်လို့ကျုံတောင်တန်းကြီးနေနဲ့ရမ်းမိုက်တယ်အေးချမ်းနေရပဲဒါတကယ်လုံးဝဟိုတောတဘာဝကိုကြိုက်တဲ့လူတွေအတွက်အရင်အဆင်ပြေပေါ့နော်အခုကတော့တိတ်ပြီးတော့မှတော့မအေးသေးဘူးဒါပေမဲ့ညဖက်ပိုင်းတော့နည်းနည်းအေးတယ်နောက်ဆောင်းရသည်ရောက်လာတော့အရင်နဲ့အေးမယ်ထင်တယ်တကယ်နေလို့ကောင်းတယ်လာလေကြည့်ပါလို့အားလုံးကိုဖိတ်ခေါ်လိုက်ပါတယ်ခင်ဗျအရင်နဲ့လည်းဈေးမကြီးဘူးเนาะဒီမှာဆိုရင်အခန်းခါကတညကို1500ပဲရှိမယ်တခြားနေရာတွေကကျတော့ဒီထက်နည်းနည်းဈေးများမယ်ပေါ့เนาะဒီမှာကျတော့နည်းနည်းလုံးဝတောလို့ကြိုက်တဲ့လူတွေအတွက်ပိုအဆင်ပြေမယ်ဗျ